မိတ်ဆွေများလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့အတွက်အထူးခြားစမ်းကြဲလုံဝန်သားဖြစ်ရမှဇလန်လေးတစ်ပုဒ်ဖြစ်တယ်ဘဝဟောင်းမှအစွဲလို့မြည်ရတဲ့ပဲခူးတိုင်းဒေသကြီးပြည်မြို့နယ်ကိုကိုကုန်းကြီးရွာမှာအမှန်တကယ်ဖြစ်ပွားခဲ့တဲ့တမေတဲမွေးထားတဲ့အမွာညီကိုချင်းချင်းရိုက်သက်ခံရပြီးတဲ့နောက်မှာနှမဖြစ်သူထံမှာသားဖြစ်ပြန်လည်ဝင်စားခဲ့တဲ့ထူးခြားစံကြီးလူဝင်စားဖြစ်အမဇလန်းလေးကိုမိတ်ဆွေတို့အတွက်ဖတ်ပြတင်ဆက်ပေးလိုက်ရပါတယ်ဘဝဟောင်းမှာအစွဲအမေကိုတန်တို့ထောင်ကလွတ်လာပြီတဲ့ဟေးဟုတ်လားအခုဘယ်မှာတဲ့လဲရဲစခန်းမှာလက်မှတ်ဝင်ထိုးနေရတယ်လို့တွေ့လာတဲ့သူတွေကပြောတယ်မေရဲ့အမေကတက်ပြင်းချတယ်မဘက်လိုက်လို့မိုက်ဘက်ပါတဲ့လူမိုက်ကြီးတကယ်တော့ရေရွေ့ညီတော်လေးရဲ့ရှိရင်ပြည်မြို့တွင်ရှိကိုကိုကုန်းတဖန်ကုန်းပုတ်တော့ဟူ၍ကြီးရွာကလေးများရှိကြတယ်စိုက်ပျိုးရေးလုပ်ငန်းနဲ့အသက်မွေးကြသူများဖြစ်ကြပေတယ်အဲ့ဒီကြီးရွာလေးများနဲ့ကိုကိုကုံရွာသားများဖြစ်ကြတဲ့ကိုလူဝါနဲ့မတ်တဆုတ်တို့မှာသာသမီ6ယောက်ရှိတဲ့နဲ့နှုတ်ညာ2ယောက်ကအမွာဘူးယောက်ျားလေး2ယောက်ဖြစ်တယ်5မိနစ်စောရင်မွေးခဲ့သောကလေးကိုတန်တုံ5မိနစ်နောက်ကျရင်မွေးတဲ့ကလေးကိုတန်ရှုပ်လို့နာမည်ပေးခဲ့တယ်သူတို့အောက်မှာမွေးတဲ့မိန်းကလေးကိုထွေးစိန်လို့နာမည်ပေးခဲ့တယ်ကလေးများကြီးပြင်းလာရင်ရွာဦးဘုန်းကြီးကျောင်းမှာအနှံ့၍စာတင်စီတယ်တန်တုံနဲ့တန်ရှုပ်ကမွာဘူးညီကိုဖြစ်ကြတော့လေတန်တုံမှာစိတ်တက်ရောအနေထိုင်မှာကြံတန်နေတန်ရှုပ်ကအနေထိုင်ရောစိတ်တက်ပါပျော်ပြောင်းနှူးညံ့နေထို့ကြောင့်မိဘဆွေမျိုးများကကလေးနှစ်ယောက်နဲ့တန်ရှုပ်ကိုပို၍ချစ်ကြတယ်အလိုလိုက်ကြတယ်ဒါကိုအကိုဖြစ်သူတန်တုံကမခံနိုင်သူ့ကိုအခွင့်အရေးမပေးဘူးမချစ်ဘူးလို့မိဘများကိုညူဆူတယ်ညီဖြစ်သူတန်ရှုပ်ကိုလည်းအဆအဆအရာရာအနိုင်ယူကကန့်ကျင်ကန်တိုးကျင်တိုးလို့၍ညီဖြစ်သူကလည်းသူ့နဲ့ဝေးအောင်ရှောင်နေရတယ်အဲ့ဒီအကျဉ်းဆုံးများကြောင့်ရွာဦးဖုံးတော်ကြီးကကျင်းလုံးနဲ့ရိုက်ပြီးဆိုတဲ့အခါဒါမှမဟုတ်မိဘများကကျင်းလုံးနဲ့ရိုက်ရင်လေတန်ထုပ်ဖြစ်နေတော့ကြောင့်တန်ထုပ်ရဲ့စိတ်ထဲမှာဘုန်းကြီးကိုရောမိဘများကိုပါသူ့ကိုပဲရိုက်ကြတယ်နှိပ်စက်ကြတယ်မတရားလုပ်ကြတယ်ညီဖြစ်သူတန်ရှုပ်ကတော့ဘယ်သူကမှလက်ပြားနဲ့မတို့လို့အယူလွဲကအထင်မှားလာတယ်တန်တုံနဲ့တန်ရှုပ်တို့အမွာညီကိုနှစ်ယောက်မှအရွယ်ရောက်လာကြတဲ့အခါသူတို့နှစ်သက်ရမိန်းကလေးများနဲ့အတီတီအိမ်အောင်ပြူကြတယ်မိဘများကသူတို့နှစ်ယောက်ကိုနွားတရှင်လက်တစည်းစီပေးလိုက်တဲ့ပြင်ရွှေသုံးချက်သားကိုပါအညီမျှခွဲဝေပေးလိုက်တယ်သူတို့ယူသောမိန်းကလေးများကလည်းတဖန်ကုန်းသူများဖြစ်ကြ၍သူတို့ချင်းချင်းခင်မင်းသူများဖြစ်ကြ၏အမွာသားနှစ်ယောက်ကအိမ်ခွဲထွက်သွားကြ၏အကြီးဆုံးသမီးကအပြိုကြီးဒုတိယသမီးနဲ့တတိယသမီးကပေါတော့မှတငယ်ချင်းများနဲ့အိမ်အောင်ကြသွားသည်မှာကလေးပင်နှစ်ယောက်သုံးယောက်စီရကုန်ကြပြီဖြစ်၍အမိတ်အိမ်မောင်းတိတ်ဆိတ်သွားပြီဖြစ်သည်အထူးသဖြင့်သားနှစ်ယောက်အိမ်အောင်ကြသွားကလေးကအမိတ်ရဲ့ရင်မောင်းအေးသွားရလိမ့်ပြီမြည်သည့်ပြဿနာကိုမှရှင်းပြရန်မလိုတော့ပြီသာသမီတော်ကဆိုတာတငွေငွေလောင်နေတတ်တဲ့အမိုက်ပုံကမီးလိုပါပဲအဲ့ဒီလိုအမေကညီးတတ်တယ်အခုတော့သမီးငယ်မထွေးစိန်ကလည်းယောက်ျားတယောက်လိုအာကောင်းမောင်းတန်တဲ့အဆအဆရရာအာကိုရသူဖြစ်၍အမေဘဝတွင်ဘာတစ်ခုမှကြောင်ကြစရာမရှိတော့ပါဤသို့စိတ်ချမ်းသာကိုချမ်းသာနဲ့စိတ်အေးလက်အေးရှိနေကြတဲ့ကာလမှာပဲအကြီးကောင်တန်ထုပ်ကညီဖြစ်သူတန်ရှုပ်ကိုဓာတ်နဲ့ခုံ၍ညီဖြစ်သူတန်ရှုပ်ပြည်မြို့စေယုံသို့တင်ပို့လိုက်ရတဲ့သတင်းဆိုကြီးကအမိတ်စီကိုရောက်လို့လာတယ်ကတင်းရိုးတစ်ခုသာချားတဲ့တန်ရှုပ်ရဲ့ခြံထဲသို့ပြောင်းမင်းများကိုတန်ထုပ်ရဲ့နှွားတွေကမကြခဏဝင်စားတယ်ညီဖြစ်သူတန်ရှုပ်ကကိုတန်တို့မင်းနွားတွေကိုကြည့်ထိမ်မအောင်ကွာငါ channel ကိုခဏခဏဝင်စားနေတယ်ပြောင်းမင်းတွေရွက်ကိုမထွက်တော့ဘူး
Togedo, Biore. A go to Dandoga. No, I'm a gua. Little doing when some of it. Ninchan will long chance you look ball. Togedo, Mongong and it, Yam Yoshari. The Runi other way, ma, be, Bione, Bame, Mu Mu, Sibu Jari. Miduma, Changa Jemishi. Do not go noa, Jishu, Tangjong Jari. Leaving Yane, we are ma, Joshi Jay Lan Yui. The jet lutajare dua, midi biadanama, mabo. Akuma, ego jinjin, nine jimuja. Do ye biomini, piersi yare lu, than sugar, you sari. Not at jay, do chane wenare. A goshi do dando ye no aragongo. Tone yaluya, ujo naku jadui, danya daku yadwari. Toda jido goshi do dandoga, do nago, danya nadi api on loa the lahudo, makanjin zene. ถ้าสวยบีไล่ลาได้ค่ะนี่ผิดดูดันชุบมาช่องเด้งจีนไม่มีอะไรไปอกผิดดูดันโตยะถ้าจะเอาด้วยปုံเลจาตัวเลยไม่รู้สิยงยောက်ตัวจีนมานี่ผิดดูดันชุบตีนี่เลยบีเลเป็นด้วยเปลือกนี้บาดันยาจีก็ดันชุบยัดตะกูสวยนุ๊กตัวจีนเป็นผิดดิดันโตกูเลยอีมูเนี่ยตะสันยามมาลายอกพันสีตัวบีได้ค่ะอเมริกา ตอนนี้เราเรียนด้วยจงกุมขันในนวีไอ้ยาเดมาปงเลียเลก้าลูบมาพิจตัวยาเราเลยกบพิจดูดันโตท้องเส้นนี้จ้าตัวเลยดันเชียวยังไม่มามากลิ้นยังเนี่ยมุสุมาพิจเจียนอีกเลยดันโตยังไม่มามาเลยอินดาวินกลิ้นยังเนี่ยดาวินมีเจ้าดันโตทันโตท้องเส้นมันมันมาตัวไหนเช้าตอนนี้เสียอุสามุเจ้าเพราะว่ามีอาสวะ เปียสียาลีเดซินเยดุกะမျိုးမျိုးကိုခံစားကြရလေတဲ့ထိုခါမှာငါမိုက်လေခြင်းငါမိုက်လေခြင်းဟုတန်တုတ်ကနောင်တမြတ်စွာရရနေမိပါတော့လေလွင်တော်တတိအကျိုးမရှိဆိုတဲ့ကဲ့သို့လူမိုက်နောင်တဒီကအရာမထင်လေတော့တော်တော်တန်တုတ်ကထောင်ထဲမှာနေထိုင်ကောင်းလေတော့ကြောင့်ရှောရမြရကနှစ်မစိမီထောင်မလွယ်လာရတဲ့ ထောင်ထဲမှာရှိနေခြင်းခိုက်နှစ်လတစ်ချိန်သုံးလတစ်ချိန်ဆိုတဲ့ကဲ့သို့ထောင်ဝင်စားလာတဲ့သမိမထမအမေကျမ၏မကောင်းလာကြောင်းနဲ့သူညီမထွေးစိန်အိမ်အောင်ကြွားသွားပြီးပါလီတယောက်ရနေကြောင်းအမေကိုသူတို့ကပဲဒါဝင်ယူပြုစုနေကြောင်းများကိုသိရှိရခြင်းကလည်းတန်တုတ်ကမိဘပေါ့လူဒါဝင်မကြည့်ခဲ့သည်များကိုပထမဆုံးချိန်ဖြစ်တရိယာမိတယ်အခုတော့ တန်တုတ်လွတ်လာပြီတဲ့အမေရဲ့ယင်မှာသားကိုတွေ့ရတော့မိဟုသောအတိကြောင့်ကြည်နူးချမ်းမြေဖြစ်ရပါလိမ့်တယ်တန်တုတ်ကအမေရဲ့ခြေဆုံကိုဥခိုက်ကကရော်လိုက်တယ်အမေရဲ့ဘာမှာပီတိမျက်ဤမြလိန်စင်းလို့လာတယ်တန်တုတ်ဒီလေငိုရှိုင်းမိပါတယ်ထို့စဉ်ရင်ခွင်မှာသားကိုပြေးလျက် นำมาเพื่อดูทวีสิงอันน่าดูยาวเลยทวีสิงก็กูจีนี่ก้องล่ะมีก็รออกูจีลุยลาบิโลจ้ากันเลยก็แล้งกูไปมีอันนี้ด้วยล่ะอกูเพื่อดูตันโลกก็เอ้ยงั้นเนี่ยมานี่ก้องเนี่ยอะไรเราเพื่อยิงทวีสิงยิงเงินเนี่ยมากันเลยกูจีก็มาดูว่าบันเทิงเนี่ยได้สิบเลยฮะมาดูเลยอ่ะทว่าได้ไหมฮะเนาะอะไรเราไม่ได้เด็กฮะอ่ะข้าเลยจะไปกูจีเอ้ ဒီကလေးကလူဝင်စားများလားမသိဘူးလူတကိုယ်လုံးကြောပြင်းပါလေတန်ရလို့ညူမဲတွေနဲ့လေမဲမှာလေအနာယူကြည့်ပါလာတယ်အဲ့လိုဆိုရင်တန်တုတ်ရဲ့ယင်မှာဘာရင်လို့မသိထိတ်ခနေဖြစ်ကတကိုယ်လုံးတုံခါသွားတယ်ပြန်ဆန်းပြန်ဆန်းကလေးငါ့ကိုပေးဆန်းထွေးစိန်ငါတည်းတည်းချာချာကြည့်စမ်းမယ်အဲ့လိုပြောရင်တန်တုတ်ကကလေးကိုလှမ်းပွေတယ်နှမဖြစ်သူထွေးစိန်ကလည်း သူရဲ့ရင်ခွင်တွင်မျက်နှာအလျက်ရှိနေတဲ့တာကိုပွေကအကိုဖြစ်သူတန်တို့ရဲ့ကံလန်ထားသောလက်သို့ထည့်လိုက်တယ်။သူ့မိရင်ခွင်မှာအိပ်ပျော်နေသောကလေးငယ်ကကိုကိုကော့လင်၍ဝါကနေအောင်ငိုတယ်။"တာ၊တာလေး၊ဘာဖြစ်တာလဲ?ဘာကြီးလဲ?ဘာကြီးကတာကိုချီချင်လို့ပါ၊တာရဲ့"ထွေးစင်ကကလေးရဲ့ကြောပြင်းလေးကိုပွတ်တက်ပြီးခါအကိုဖြစ်သူတန်တို့ရဲ့လက်ထက်သို့ဇွဲထည့်တဲ့အခါကလေးကကြောကိုကော့လျက် Adango, all I did. Nibadi, Anamae. Madujiga,
ပါကြီးကိုကြောက်နေတဲ့ထင်မှားရက်ကွာတန်တော့ကသူကဲ့သို့ပြောရင်လန်တာတယ်သူရဲ့လန်တဲ့ဘက်ကိုပြန်ယုတ်ရင်ပြောလိုက်ခြင်းဖြစ်တယ်တွေ့စဉ်ကသူသားရဲ့ဖြစ်ကိုအံဩတယ်လို့နဲ့ခေါင်းတိုင်းဒီလိုမဟုတ်ပါဘူးဘာသူကောကောလိုက်လွင့်လို့အနေချင်းတွေကသူ့ကိုမျက်နာမရွေးဘူးလို့သဘောကျနေတာခုမှဘယ်လိုဖြစ်တာပါလိမ့်တော့အဲဒီလိုညီတော်တယ်လို့ပြောတယ် တန်တုတ်ကတော့ဘာမှပြန်မပြောတော့ဘူးတန်တုတ်ကသူနေထိုင်တဲ့မြို့နယ်ဖြစ်သောစင်မီးကျွဲပူတာနဲ့ကန့်နေတဲ့ပြည်မြို့သို့တလဆိုရင်တစ်ကြိမ်လက်မှတ်သွားထိုးလာလိမ့်တိုင်းအပြန်တွင်ထွေးစဉ်ရဲ့သားအတွက်ဇာစီယာတစ်ခုခုအမြဲဝဲလာပြီးပေးတတ်တယ်ဒီလိုပေးတဲ့လင်္ကာကောင်းလောက်ရောက်သွားတဲ့အထိကလေးကသူ့ကိုကြောက်ရွံ့သလိုမူရနဲ့အမြဲပင်မျက်နာကိုလွဲကနေဒီကိုမြင်ရရင် တန်တုတ်အတွက်တွေးစီရဖြစ်လာတယ်ဒီကလေးကတန်ရှုပ်ဝင်စားတာလားသူ့ကိုယ်ထဲမှာပါလာတဲ့ဝင်းနှင်းပါမှတ်သားတွေကငါတန်ရှုပ်ကိုထိုးကြရိုက်နှက်ထားတဲ့နေရာတွေပဲပြီးတော့လယ်ဘက်မှာပါလာတဲ့ဆိုတဲ့အနယ်ယူကြီးကလည်းတန်ရှုပ်ကိုငါဓာတ်နဲ့ခုတ်လိုက်တဲ့နေရာပဲအဲလိုမကြမကြတွေးကစိတ်မကောင်းဖြစ်နေပြီတဲ့အဲ့တို့ဖြင့်ကလေးက သကားတို့အတွက်ပြောတတ်လာတဲ့၄နှစ်ကျော်၅နှစ်တွင်သူရောက်ရှိလိုလာတယ်အဲဒီခါသူ့ဘာကြီးတော်တဲ့တန်တုတ်ကိုကြောက်နေသောဖြစ်ကပြီးပြီးပြီးပေါ်လာတော့တယ်ဒီလိုခြံဝါတို့အခုဖြစ်သူတန်တုတ်ဝင်လာဒီကိုမြင်တာနဲ့ကလေးကအပြေလွာပုံအောင်လေတယ်ဖြာလိုက်သေးသူဖြစ်စေမှောင်ပေးနေတဲ့နေရာတစ်ခုခုတွင်ဖြစ်စေအတမပြူပဲပုံကွယ်နေတတ်တယ်တန်တုတ်ပြန်သွားမှ ပြန်ထွက်လာတယ်မတော်တဆမျက်နှာချင်းဆိုင်ဆုံမရင်ကလေးကမျက်နာကိုလွှဲပြီးဖြစ်စေမျက်လောကိုချပြီးဖြစ်စေနေတတ်တယ်တန်တုတ်ကတခုခုမေးရင်လေဘယ်ခါမှပြန်မပြောဘဲတန်တုတ်နဲ့ဝေးရသူဖက်ပြေးတယ်သူမေးထွေးစင်ကတဏီတော်ခါမှသူသားကိုအိမ်မှာဘယ်သူမှမရှိတော့မေးကြည့်တယ်တာဘာကြီးတန်တော့ကိုဘာဖြစ်လို့စကားမပြောတာလဲတားရဲ့မပြောချင်ပါဘူး သူကသိကျုပ်เสียကောင်းတယ်ကျုပ်တယ်ဟုတ်လားဘာကြီးကတောက်ကိုဘာလို့လို့ကျုပ်တာလဲငါသားရဲ့တောက်ကိုသူကဓာတ်နဲ့ခုတ်တတ်တာလေအဲ့ဒါကြောင့်သာသေးသွားတာပေါ့သာသူ့ကိုကျုပ်တယ်သူ့ကိုလည်းဘာမှမလုပ်ဘဲနဲ့ဓာတ်နဲ့ခုတ်တာမင်းရောသူ့ကိုမကျော်ဘူးလားဟင်ထွေးစင်ကသူသားရဲ့စကားကိုနားထောင်ရင်မှမျက်ရည်များရေဝဲလာတယ်သူသားရဲ့ဒဏ်ရာများကိုမြင်ရကလေးကပင် တန်ရှုံမြောင်းဝင်စားသလားလို့ထင်ခဲ့တယ်အခုတော့တကယ်ပဲသူ့ကိုတန်ရှုံဝင်စားလာသည်ကိုသိရတဲ့အခါတန်ရှုံတယောက်အသေးဆုံးနဲ့သိခဲ့ရသည်ကိုပြန်လည်မြင်ယောင်လာကသူ့သားကိုဖက်ပြီးအာရပါရငိုမိတော်တယ်စာရေးသူတွေလူဝင်သားများကြောင့်ကိုစိတ်ဝင်စားလေ့လာသူဖြစ်ရစာပေမိတ်ဆွေတို့ကလူဝင်သားဆိုသည်ကို ယုံကြည်ပါသလားလို့မေးခွန်းထုတ်လာတယ်ထို့ကစာရေးသူကဤသို့ပြန်ဖြေပါတယ်လူဝင်သားများရဲ့ဘဝမျိုးမျိုးကိုဖျားဟောင်းမှတွေ့ဖူးပါတယ်လူဝင်သားများသည်မိမိတို့၏ကံလျောက်နတ်ဘဝလူဘဝတလိမ့်ဆန်ဘဝစသည့်များမှတစ်ဆင့်လူရဲ့ဖြစ်သူရောက်လာဝင်စားတတ်ကြသည်ကိုကိုတွေ့မြင်မြင်ရောစာပေမြင်မှာပါတွေ့ရဖျားပါတယ် ဘုရားရှင်ကိုယ်တော်မြတ်ရဲ့လက်ထက်တရင်သုံးနေတော်မူစဉ်တဏ္ဍကာယဟုသောမထေရကိုကြောင်းပြု၍ထိုမထေရဲ့အတိတ်ဘဝဤသို့ဟောတော်မူခဲ့ကြောင်းဓမ္မပဒသရုပ်ထွေတွင်ဖတ်ခဲ့ဘူးတည်းတဏ္ဍကာယမထေသည်အနေထိုင်လှူရှားအလွင်ငြိမ်သက်တည်းထို့ကားတရင်သုံးပေါ်ယဟန်များကတဏ္ဍကာယမထေရဲ့ခန္ဓာငြိမ်သက်မှုရှိလွင်းတဲ့အဖြစ်ကိုထူးဆန်းအံ့ဩလွန်းလာသည့်ဖြစ်၍ ဖုရားရှင်တော်ထံသို့သွားရောက်ကဘုန်းတော်ကြီးမလာပါသောအရှင်ဖုရားတဏ္ဍကာယမထေရဒီမိတိချင်းခါရီမဆိုလက်လုတ်ချင်းခြေလုတ်ချင်းကိုယ်ရဲ့လှုပ်ရှားခြင်းများပြုတည်ကိုတခြင်းတစ်ခါမှမမြင်ဘူးပါဖုရားအဘယ်ကြောင့်ဤသို့နေထိုင်ပါသလဲဖုရားထို့ကဲ့သို့လျှောက်ထားကြရာထို့ကဖုရားရှင်တော်ကချက်သားယဟန်တို့တဏ္ဍကာယမထေရဒီ ချင်းသိဘဝမှာလာသူဖြစ်တယ်ချင်းသိတို့ဒီတနေ့တာအစာရှာပြီးတာနဲ့နေထိုင်ရာကိုတစ်ခုခုသို့ဝင်ကခုနှစ်ရက်ပတ်လုံး
အေးစတဲ့အေးရမထားရင်မိမိအိတ်တဲ့နေရာကိုကြည့်ကအမိနေရွက်လက်ချေစသည်များကိုလှုပ်ရှားရွေးဂူပြင်းတို့ထွက်တယ်အရက်လေးမျက်နှာကိုကြည့်တယ်ထို့နောက်မှာလုံးကျင်တိုင်းတိုင်းဟင်းကအတံပေးတယ်ကေတရာသောချင်းသိမျိုးချင်းသိဘဝမှာလာခြင်းကြောင့်တဏ္ဍာကာယမထေသည်ယခုဘဝတွင်လည်းခန္ဓာရဲ့ညီတဲ့ချင်းရှိလေတယ် ချစ်တာရဟန်းတို့ရဟန်းတို့မိသည်တဏ္ဍာကာယမထေကဲ့သို့ကိုလတ်အင်္ကာတို့ညီတဲ့ချင်းရှိသည်တာလျှင်ဖြစ်ရ၏ထို့ကဲ့သို့ဘုရားရှင်ဟောတော်မူခဲ့သည်ကိုထောက်၍လူဝင်သားများ၏ဘဝကိုစာရေးသူနည်းနှင့်လက်ခံယုံကြည်ခဲ့ပါလေလို့ဝန်ခံရမည်ဖြစ်ပါသည်အမောကြီးကိုဖြစ်သူတန်တုံးနှင့်တန်ရှုတို့၏ညီအကိုကြောင့်ကိုပေါတော်ရွာသာစိုက်ပျိုးရေးသမားကြီးဦးတောင်းငွေကပြောပြလေသည် တန်တို့ရောတန်ရှုပ်ကိုဝင်စားတဲ့ထွေးစဉ်ရဲ့သားလေးရောယနေ့တိုင်းသက်ရှိထင်ရှားရှိနေပါသည်တန်ရှုပ်ဝင်စားလာတဲ့သူကတန်တို့ကိုယခုတိုင်မျက်နှာမကြည့်ရအောင်ရှိနေပါသေးတယ်မိမိရဲ့သွေးသားထဲမှာပင်ပြန်လဲဝင်စားလာတဲ့တန်ရှုပ်ကိုအခုဖြစ်သူတန်တို့ကမိခဲ့သူယင်းဤလောင်အောင်ပြုမှုရွေးမရပါလို့သိခဲ့ရပါသည်တိကျအောင်ဟုတ်ကဲ့ စာရေးသူဆရာတိဇောင်းအောင်ရေးသားထားတဲ့ဘဝဟောင်းမှာအစွဲလို့ညီရတဲ့တတိယတံဝေကရရွေရာလူဝင်စားဖြစ်ရမယ့်ဇလန်လေးကိုအဆုံးထိနားဆင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာ။2019ခုနှစ်သကောင်စင်းရမြန်မာနိုင်ငံမှာကြီးရွာပေါင်း600ကျော်ရှိတဲ့နဲ့တကြောင်တခါတာတရွာတပုတ်ဆန်းဆိုသလိုအနေနဲ့ရရမှထူးခြားစမ်းကြေးလှုပ်ဝက်စမ်းကြေးဖြစ်ရမယ့်
ra chen ne go subscribe lo wa de bu so yin le lout tha ke be bu ne video tit din nai ti shi lo ya aw lo do pe na ga notify khong law le go nait tha ke be bu taung so chin ma de khmyar